Hello, ဝဲမင်္ဂလာပါခင်ဗျာဒီနေ့မှာတော့ထူးခြားတဲ့လက္ခဏာပိုင်ရှင်တယောက်အကြောင်းကိုတင်ဆက်ပေးလိုပါတယ်လူတယောက်ထဲမှာပဲယရနာသင်္ကေတ၄ခုပါလာပါတယ်ဘဝမှာအောင်မြင်မှုရပါမလားလို့စိုးရိမ်နေတဲ့သူတွေအတွက်ဒီယရနာသင်္ကေတတွေကအောင်မြင်မှုအတွက်စိတ်ခွန်အားတွေပဲဖြစ်ပါတယ်ပထမတစ်ခုကတော့လက္ခဏာတနင်္လာဂျူကုံကအလျားလိုက်လမ်းလေးတွေကတော့နိုင်ငံခြားလမ်းပဲဖြစ်ပါတယ်သူ့ရဲ့နိုင်ငံခြားလမ်းတွေကအထက်ထက်ဖြစ်နေတဲ့အတွက်နိုင်ငံခြားတိုင်းပြည်ပေါင်းများစွာကိုသွားလာရနိုင်ပါတယ်စီးပွားရေးတွေလည်းလောက်ကင်အောင်မြင်နိုင်ပါတယ်ဒုတိယတစ်ခုကတော့စနေဂျူကုံအောက်ကကံလမ်းရဲ့အဆုံးမှာဂျာဘူးဖြစ်နေပါတယ်ဒီဂျာဘူးတို့လည်းခေါ်ပါတယ်အယံချမ်းသာကြွယ်ဝစေပြီးကုသိုလ်ဒါနများစွာပြုလုပ်ရတတ်ပါတယ်အယံချမ်းသာကြွယ်ဝပြီးအလူအတန်းရက်ရောတဲ့တတိယကြွယ်ရဲ့လက်မှာအများဆုံးတွေ့ရလိမ့်ရှိပါတယ်တတိယတစ်ခုကတော့အောင်မြင်ရေးတီးပဲဖြစ်ပါတယ်ဒီလိုအောင်မြင်လမ်းပါတဲ့သူတွေဟာမိမိတို့ရဲ့အောင်မြင်မှုတွေကနေတိန်းထောင်တောင်းချီကျွယ်ဝချမ်းသာစေပါတယ်။လုပ်ငန်းအမြတ်ဆုံးတွေကနေတိန်းထောင်တောင်းချီရရှိစေပါမယ်။အောင်မြင်မှုအထွတ်အထိပ်ကိုရောက်တတ်ပြီးချမ်းသာကျွယ်ဝစေနိုင်ပါတယ်။စဒုထတစ်ခုကတော့ငကြင်းမီးပဲဖြစ်ပါတယ်။ငကြင်းမီးတွေရဲ့ထုံးစံအတိုင်းအလွန်ချမ်းသာကျွယ်ဝစေပါတယ်။ဦးဇာတာလည်းအထူးကောင်းပါတယ်။တယံဇာတာတွေနဲ့လည်းအကျိုးပေးပါတယ်။ကျွေငွေ၊ယရနာ၊စိန်၊ကြောက်၊ပလဲ၊တစ်၊ရေနံတတူတွေပဲဖြစ်ပါတယ်အဲ့ဒီလုပ်ငန်းတွေလုပ်မဲ့ဆိုရင်အောင်မြင်ကျွယ်ဝစေနိုင်ပါတယ်ကောင်းကျိုးချမ်းသာတွေရရှိစေတာကတော့အတိတ်ကံကုသိုလ်တွေရောက်ပဲဖြစ်ပါတယ်ယရနာလက်သင်္ကေတပိုင်ရှင်တွေတတိထားရမှာကတော့ဒါနသီလဘာဝနာအားကောင်းရပါမယ်သီလကျိုးပေါက်ခဲ့ရင်လည်းအကျိုးပေးနည်းပါပါမယ်ဒါနနည်းရင်လည်းအကျိုးပေးနောက်နေတတ်ပါတယ်ဘာဝနာနည်းရင်လည်းအကျိုးပေးမတန်ပြန်ပါဘူးဒါကြောင့်ဒါနသီလဘာဝနာတို့ကိုမြတ်တအောင်ဆောင်ရွက်နိုင်မယ်ဆိုရင်ယရနာသင်္ကေတတွေရဲ့အကျိုးကျေးဇူးတွေကိုအပြည့်အဝရရှိနိုင်မှာဖြစ်ပါကြောင်းကိုတင်ပြလိုက်ရပါတယ်ခင်ဗျာ။